Y.A.K ရဲ့အတိတ်ဘယ်ကရန်ကုန် Always Kingdom ရန်ကုန်ကအမြဲတမ်းမြို့တော်ပဲပေါ့နော် Y.A.K Y.A.K ခေါ်ရပါအမနာမည်ကတော့တစင်ပါအမရုပ်ခွင့်နာမည် Y.A.K ပါအမနောက်တစ်ပုတ်ထပ်လုပ်တော့အမ Melody ပေါ့နော်အမဆိုဖို့ဆိုပြီးတော့အဲ့လိုမျိုး main key တယောက်ရှာတော့ travel A နဲ့တွေ့တယ်တစင်ကလည်းပထမတယောက်နဲ့လုပ်တယ်ပေါ့နော်ဟိုကလည်းကိုယ့်အောင်တယောက်နဲ့လုပ်တယ်လုပ်နေရနေပြီးတော့အဲ့လိုတွေ့ပြကြတယ်ပေါ့ဟမ်ကတ်ချန်ကလေးကိုလက်ချမညက်ချာညာညာနဲ့မဘောက်ရက်စတာဘီယာနဲ့နဖေးရဆိုင်မှာချက်စာညာညာနဲ့မဘောက်ရက်စတာသုံးပြချက်တွေကခိုင်မှဆိုချက်တာညာညာနဲ့မဘောက်ရက်စတာဒီလူတွေရဲ့ကိုပိုင်ဟန်ကိုမှတ်တာညာညာနဲ့မဘောက်ရက်စတာရက်စတာနဲ့မဘောက်ရက်စတာနေရရက်ွက်ထမှာပဲရှောက်သွားအာမိုးလင်းမှုချုပ်အိမ်မကတ်ဦးတမင်ချင်းနေစီသွားအဲ့လိုမျိုးပေါ့နော်ဆိုတော့အမတို့ရဲ့ခံစားတွေ့ကြုံရတဲ့ live ပေါ့နော်အမတို့ပြီးရင်ဟိုလူတွေကအဲ့လိုမျိုးနှိမ်ချင်တဲ့ဟာတွေစကားတွေပေါ့နော်အဲအဲ့ဒီဟာလေးတွေကအမရဲ့စိတ်မှာပို့ပြီးတော့တစ်ချင်းကိုတောင်းတာဖြစ်တယ်သူရစေးနဲ့ရက်များအတားစီတွေလက်ထက်ကြတဖြည်းဖြည်းနဲ့ကြီးလာခဲ့ပြီးအသက်ကပညာရည်ကိုပို့အဲ့လိုအကျန်းဆိုရတာကိုကြိုက်တယ်ဟိုလိုအမှုရလေးတွေဆိုအရန်ကြိုက်တော့တိတ်မဆိုးခြင်းဖြစ်တယ်ဒီ hip hop ရဲ့ကာချာတဲ့ကိုစီးဝင်လာမဲ့လူငယ်တယောက်စီတိုင်းအတွက်ကတော့ဒီ hip hop ကသူတို့အတွက်အရေးကြီးတယ်လို့လူတိုင်းကခံယူထားပါမယ်။အမကလည်းအမအတွက် hip hop ကအရေးကြီးတယ်။အမရဲ့ဘဝပဲကွာ။အမအဲ့လိုတတ်မှတ ကောင်းတာလည်းရှိတယ်ဆိုတာလေညီမတို့ကတောင်းတန်လေးကိုနှစ်ယောက်လုံးကလေဟိုအရန်ကျန်းနေဘဝလေတစဉ်ဆိုလဲသူ့အိမ်ကိုထောက်ပံ့ပြီးတော့ဒီဟာကိုမဖြစ်ဖြစ်အောင်လုပ်ရတယ်မလုံနိုင်လို့ထင်နေကွာတိတိုင်းဆက်ဒီစော်ရီရက်သွားမှာပဲပေါ့နော်အဲ့လိုမျိုးထင်နေဒီလိုရှိတယ်အဲ့ဒါလေးကအမောက်အရန်ကိုတောင်းအားပေးခဲ့တယ်အဲ့လိုမျိုးစီးစီးလုံးလုံးနဲ့ဖြောက်လာတာအခုဒီနေ့ဒီချိန်ရောက်ခဲ့ပြီကိုယ်တိုင်ဖန်ဆင်းနေရောညပါတန်တွေ့အခက်ခဲတွေ့မန်တင်နေခံရလဲလောကကြီးကိုဘယ်တော့မှမခံပြင်းပန်းနိုင်စီတို့ချီတက်ရှေဆုံးကလည်းလန်လွဲ့ချက်ဟုတ်ကောရက်မသွားပဲနဲ့နေဆက်လုံးမှလားမလုံးဘူးလားဆိုရင်မေးရင်းမှာအမအောင်ပြန်ပြီးတော့လုံးမယ်ဆိုရင်ဟာကိုဖြစ်စီရဲ့အာအမအဲ့လိုမျိုးဘယ်လိုပြောမလဲ hip hop တစ်ချင်းတစ်ပုတ်နားထောင်လိုက်တယ်ပေါ့နော်နားထောင်လိုက်ရခါကျအမစိတ်နဲ့မနေနိုင်ဘူးအဲ့ဒါတို့ရဲ့စိတ်သက်ပိုင်းကိုပြောထားလို့စိတ်သက်စရိုက်ထားလိုက်ရှင်ရဲ့လားရုံးကန်ရှင်ပန်ပုံလိုက်ရှင်ရဲ့လားအိမ်မက်ခိုင်ချက်တွေလိုက်ရှင်ရဲ့လားစက်တွေပိတ်ရှင်းမယ်ဆိုမိုက်ရင်ဆွဲတာစိတ်ရကြတာရှင်းမယ်ရှင်းတော့ရှင်းတယ်အဲ့လခံချက်တွေရှင်းတယ်စက်တွေပိတ်ရှင်းမယ်ဆိုမိုက်ရင်ဆွဲတာစိတ်ရကြတာရှင်းတယ်ရှင်းမယ်ရှင်းတော့ရှင်းတယ်အဲ့လခံချက်တွေရှင်းတယ်စက်တွေပိတ်ရှင်းမယ်ဆိုမိုက်ရင်ဆွဲတာ So my business a trouble is ဆက်ကလွတ်လပ်ကပျော်ရွှင်နေလူပညာမုံချိန်ကဖြောပြင်းနေ Hip hop comes and I'm love pop ပင်းတွေအနေထားတူရင်ရှင်းရတဲ့လာခဲ့လေကမကူရင်ဒီနေရာပဲရမလဲ Many who say ပေးစက်ကတာဘာလဲမင်းနဲ့ငါကြောင့်ကိုချက်ချက်ကတာပဲကိုယ်ကိုကြောင်းကညာဆိုင်မလိုက်ခဲ့ပဲတက်တက်ခါခါကောင်းမှာနေရအချိန်တွေက